အာနိုးထွက်သွားတဲ့ညာနောက်ကန်လူနီယာမှာ frame ပေါင်နဲ့ဓာတ်ရိုက်အစားထိုးနိုင်လိုက်တာကတော့တော်တော်လေးကိုပျောင်မြောက်တဲ့အပြောင်းရွှေ့လို့ပြောရမယ် frame ပေါင်ကတိုက်စစ်အားတန်တဲ့ fullback ကစားသမားဖြစ်ပြီးတော့လီဗာပူးစင်အသင်းမှာသူနဲ့ Grimaldo ဘယ်ညာတောင်ပန်တစုံကအလွန်ဆိုရဲ့လက်နက်ပုံးတွေဖြစ်ခဲ့သလိုတိုက်စစ်ကိုကောင်းကောင်းဒီတောင်ပန်နှစ်ဖက်ကလိုက်ပါပြီးတော့အသင်းအတွက်အများကြီးဂိုးတွေသွင်းခဲ့သလိုဂိုးဖန်တီးမှုတွေလည်းအများကြီးလုပ်ခဲ့တဲ့ကစားသမားဆိုတော့အာနိုရဲ့နေရာကို frame ပေါင်ကကောင်းကောင်းအစားထိုးနိုင်မယ်ဆိုတာယုံကြည်တယ်commentary ပိုင်းဆို YouTube channel ကနေပြီးတော့ကြိုဆိုပါရစေပြီးခဲ့တဲ့ဘက်ကတော့ Man City တင်းရဲ့အပြောင်းရွှေ့တွေအကြောင်းကိုပြောခဲ့ပြီးတော့ဒီနေ့မှာတော့လီဗာပူးတင်းရဲ့အပြောင်းရွှေ့နဲ့ပတ်သက်ပြီးတော့အဓိကထားပြောသွားမှာဖြစ်ပါတယ်လီဗာပူးတင်းကလက်ရှိဒီယာဒီအပြောင်းရွှေ့ဆွေးကပ်မှာအသင်းရဲ့အဓိကကစားသမား2ယောက်အသင်းကနေထွက်သွားခဲ့သလိုအာနိုက Real Madrid တင်းကိုပြောင်းရွှေ့သွားခဲ့ပြီးတော့ကိုသမား Kelly ဟာက Brentford တင်းကိုပြောင်းရွှေ့သွားခဲ့တယ်အဝင်ပိုင်းကိုကြည့်မယ်ဆိုလဲပြီးခဲ့တဲ့ရာသီတွေကကြိုတွေသဘောတူညီမှုရထားတဲ့မာမာရာရှက်ဗလီကိုဗလင်စီယာနေပြီးတော့တရားဝင်ခေါ်ယူလိုက်ပြီဖြစ်သလိုဖရင်ပေါင်ကိုလည်းအာနိုရဲ့နေရာကိုအစားထိုးဖို့အတွက်လီဗာပူးစင်သင်းကနေခေါ်ယူထားခဲ့ပြီဆိုတော့ဒီကစားသမားတွေရဲ့အပြောင်းရွှေ့နဲ့ပတ်သက်ပြီးတော့ကျွန်တော်အမြင်လေးကိုပြောသွားမှာဖြစ်ပါတယ်အခုပြောသွားမယ့်အထက်မှာတရားဝင်သတင်းထုတ်ပြန်ထားပြီးသားကစားသမားတွေကိုပဲအဓိကထားပြောသွားမှာဖြစ်ပြီးတော့နောက်ထပ် Florian Wirtz နဲ့ပတ်သက်တဲ့အပိုင်းကိုလည်းဆက်ပြီးတော့ပြောသွားမှာဖြစ်ပါတယ်ဆိုတော့အာနိုးထွက်သွားတဲ့ညာနောက်ကန်လူနီယာမှာ frame ပေါင်နဲ့ဓာတ်ရိုက်အစားထိုးနိုင်လိုက်တာကတော့တော်တော်လေးကိုပျောင်မြောက်တဲ့အပြောင်းရွှေ့လို့ပြောရမယ် frame ပေါင်ကတိုက်စစ်အားတန်တဲ့ fullback ကစားသမားဖြစ်ပြီးတော့လီဗာပူးစင်အသင်းမှာသူနဲ့ Grimaldo ဘယ်ညာတောင်ပန်တစုံကအလွန်ဆိုရဲ့လက်နက်ပုံးတွေဖြစ်ခဲ့သလိုတိုက်စစ်ကိုကောင်းကောင်းဒီတောင်ပန်နှစ်ဖက်ကလိုက်ပါပြီးတော့အသင်းအတွက်အများကြီးဂိုးတွေသွင်းခဲ့သလိုဂိုးဖန်တီးမှုတွေလည်းအများကြီးလုပ်ခဲ့တဲ့ကစားသမားဆိုတော့အာနိုရဲ့နေရာကို frame ပေါင်ကကောင်းကောင်းအစားထိုးနိုင်မယ်ဆိုတာယုံကြည်တယ်အာနိုကိုယ်တိုင်လည်းတိုက်စစ်လိုက်ပါမှာအရန်ကောင်းတယ်အာနိုကတော့ကိုယ်တိုင်ဂိုးတွေတက်သွင်းတဲ့ပုံစံမျိုးထက်ကွင်းလည်နဲ့ပူပေါင်းပြီးတော့သူစီကနေ cross တွေဖန်တီးမှုတွေကစားကွက်တိဆောက်မှုတွေကိုပို့ပြီးလုပ်နိုင်ပြီးတော့ frame ပေါင်ကတော့တိုက်စစ်ကိုဓာတ်ရိုက်လိုက်တက်ပြီးတော့ဂိုးတွေလည်းသွင်းနိုင်တယ်ဂိုးဖန်တီးမှုလည်းလုပ်နိုင်တယ်လိုအပ်ရင်ဝင်ကာနေရာထိတက်ပြီးတော့ကစားနိုင်တယ်လို့နယ်သာလန်အသင်းမှာတောင်ပန်စားသမားဖြစ်လဲ frame ပေါင်ကကစားနေရဆိုတော့ frame ပေါင်ရောက်လာခြင်းကအာနိုပုံစံတိုင်းပဲဆာလာအတွက်လည်းအများကြီးအထောက်ပံ့ဖြစ်မယ်လို့ထင်တယ် frame ပေါင်က white winger ပုံစံမျိုးနဲ့တောင်ပန်တက်ထောက်ဝင်မယ်ဆိုရင်ဆာလာအနေနဲ့အတွင်းကိုပို့ဝင်ပြီးတော့ဂိုးနဲ့အနီးကပ်ဆုံးနေရာကိုယူပြီးတော့တိုင်ဘက်ရဲ့ခံစစ်ကြောင်းကိုကောင်းကောင်းထိုးနှက်နိုင်ဖို့လည်းအခွင့်အရေးရှိနေတယ်ဂိုးသမားနေရာမှာလည်းခေါ်ယူထားတဲ့မာမာရာရှက်ဗလီကတော်တော်လေးကိုလက်စွမ်းကောင်းတဲ့ကစားသမားဖြစ်တယ်လို့ပြီးခဲ့တဲ့ယူရိုပြိုင်ပွဲမှာဂျော်ဂျီယာအသင်းနဲ့အထူးလက်စွမ်းပြပြီးတော့ဂျော်ဂျီယာအသင်းကိုအတိုင်းအတာတစ်ခုထိဦးဆောင်နိုင်ခဲ့တဲ့ဂိုးသမားဆိုတော့အလီစင်ဘက်ကိုင်းနေရာကိုကောင်းကောင်းဘက်ကပ်ပေးနိုင်မယ်လို့လည်းယုံကြည်တယ်လီဗာပူးအသင်းကလာမယ့်ရာသီမှာချန်ပီယံလိပြိုင်ပွဲရဲ့ပရီးမီးယားလိပြိုင်ပွဲရဲ့ FA ဖလားရဲ့ပြည်တွင်းလိဖလားရဲ့ဆိုရင်ပြိုင်ပွဲ၄ခုကစားရမယ်ဆိုတော့မာမာရာရှက်ဗလီအနေနဲ့ပြည်တွင်းပြိုင်ပွဲတွေမှာအလီစင်ဘက်ကိုင်းရဲ့ဘက်ကပ်အနေနဲ့ဝင်ရောက်ကစားခွင့်ရဖို့များတယ်အသင်းကနေထွက်သွားတဲ့ကယ်လီခါကလည်းတကယ်ကိုအကြီးသွေးကောင်းတွေပြေဝနေတဲ့ဂိုးသမားတစ်ယောက်ဖြစ်တယ်လို့မာမာရာရှက်ဗလီရောက်လာခြင်းကလည်းဂိုးသမားနေရာတွေအတွက်ပို့ပြီးတော့ပြိုင်ဆိုင်မှုပြင်းထန်လာဖို့ရှိတယ်နောက်ထပ်ဆက်ပြီးတော့လီဗာပူးအသင်းရဲ့အပြောင်းရွှေ့တွေအကြောင်းကိုသုံးသပ်ကြည့်မယ်ဆိုရင် Florian Wirtz ကတရားဝင်သတင်းမထုတ်ပြန်သေးတာလွဲလို့ကမ္ဘာဘောလုံးမီဒီယာတွေမှာလီဗာပူးအသင်းနဲ့သဘောတူညီမှုရသွားပြီးပြည်တိုင်စံချိန်တွေပြောင်းရွှေ့ခြင်းနဲ့လီဗာပူးအသင်းကိုရောက်လာတော့မယ်ဆိုတဲ့အသံတွေကြဲပြန့်ထွက်နေတာအလကားထွက်နေတာမဟုတ်ဘူးဘယ်ချိန်မှာသတိပြောင်းရွှေ့ကိုတရားဝင်ထုတ်ပြန်နိုင်မလဲဆိုတာကိုတော့စောင့်ကြည့်သွားရမယ် Florian Wirtz ရောက်လာမယ်ဆိုရင်တော့လီဗာပူးအသင်းရဲ့တိုက်စစ်ကအများကြီးပို့ပြီးတော့တိုက်စစ် option တွေပိုများလာမယ်သူရဲ့အကောင်းဆုံးနေရာကကွက်လက်တိုက်စစ်နောက်ချန်တိုက်စစ်ဆိုပေမဲ့တောင်ပန်မှာလည်းထွက်ကစားနိုင်တဲ့ Florian Wirtz ကြောင့်လီဗာပူးအသင်းရဲ့တိုက်စစ်တစ်ခုလုံးမှာအများကြီးအပြောင်းအလဲတွေဖြစ်လာနိုင်တယ်တေချာတာကတော့မနစ်ကကွက်လက်တိုက်စစ်နေရာမှာကစားခဲ့တဲ့ Soboslai ကကွင်းလယ်မှာဘက်ကလစ်စတာတို့ဂရာဗန်ဘတ်တို့နဲ့ပို့ပြီးတော့နီနီကက်ကစားဖို့များသလိုသူ့ရဲ့တိုက်စစ်လိုက်ပါတဲ့အခန်းကဏ္ဍအတိုင်းအတာတစ်ခုထိရော့ကျသွားဖို့ရှိနေတယ်လက်ရှိအသင်းကနေဘယ်သူတွေထွက်သွားမယ်ဆိုတာမသိသေးပေမဲ့ကောလာဟာလာတွေကတော့ Luis Diaz ရဲ့အနာဂတ်ကလည်းလှုပ်ခတ်နေသလို Luis Diaz ဆက်ရှိမရှိဆိုတဲ့အပိုင်းကတော့စောင့်ကြည့်ရမယ်ထောင်တိုက်စစ်မှုဒါဝင်နူးနက်ကတော့အသင်းကနေတေချာပေါက်ထွက်ခွာသွားဖို့ရှိသလိုဒီတိုက်စစ်မှုနေရာကိုဘယ်သူနဲ့အစားထိုးမလဲဂျိုတာကိုပဲတင်ပြီးတော့ဒီတိုက်စစ်ကိုFlorian Wirtz တို့ Gakpo တို့ Salah တို့နဲ့ရန်ပြီးတော့ကစားသွားမလားဒါမှမဟုတ်သူတို့အနေနဲ့တိုက်စစ်မှုစစ်တစ်ယောက်ထပ်ပြီးတော့ခေါ်ဦးမလားဆိုတာတော့ကြည့်ရမယ်ဘယ်နောက်ခံလူနေရာအတွက်လည်းအသင်းကနေထွက်ခွာတော့မယ်လို့ပြောထားတဲ့ Robertson ရဲ့နေရာမှာဘုံမောက်ကကာကက်ကိုချေရနေသလိုကာကက်ကလည်းသူရဲ့ Hungary ကစားပေါ် Soboslai ရှိရဆိုတော့လ
လီဗာပူးအသင်းနဲ့ချိတ်ဆက်မှုတွေကဖြစ်နိုင်ခြေရှိတယ်ကာကတ်တာရောက်လာမယ်ဆိုရင်သူ့ရဲ့ဘယ်ချမ်းကတိုက်စစ်ခံစစ်လိုက်ပါမှုရဲ့ညာချမ်းကဖရင်ပေါင်ရဲ့တိုက်စစ်အာသန်ဖူဘက်တယောက်ရဲ့ပုံစံရဲ့ဆိုရင်တော့ပို့ပြီးတော့လီဗာပူးအသင်းရဲ့တိုက်စစ်ကကြော့ရွာသွားဖို့ရှိတယ်မနှစ်တည်းကရောဘတ်ဆန်ကခြေစွမ်းပိုင်းရတဖြည်းဖြည်းနဲ့အကြဘက်ကိုရောက်လာသလိုအသက်အရွယ်ပိုင်းရလည်း30ကျော်လာပြီဆိုတော့သူ့စီကနေအများကြီးမျှော်လင့်နိုင်မယ်လို့မထင်ဘူးအဲ့တော့ကာကတ်လို့ခံစစ်လဲကစားနိုင်တယ်တိုက်စစ်လိုက်ပါမှာလည်းကောင်းတယ်ဒီလိုအခြေအနေမျိုးကိုလီဗာပူးအနေနဲ့အမိရစုပ်ကိုင်နေတယ်လို့ထင်တယ်ဖရင်ပေါင်ကခံစစ်အရန်ကစားပုံမကောင်းဘူးသူကအာနိုးလိုပဲတိုက်စစ်မှာပို့ပြီးတော့အသင်းအတွက်အထောက်ပံ့ပေးနိုင်ပေမဲ့ခံစစ်ကစားပုံအားနဲ့ထဲမှာပါတယ်ကာကတ်ကတော့ခံစစ်ကစားပုံလည်းကောင်းတယ်တိုက်စစ်လိုက်ပါရမှာလည်းသူ့ရဲ့အစုံစံကစားနိုင်မှုကငယ်ရွယ်ပြီးတော့ပရီးမီးယားလိနဲ့အသားကျနေတဲ့ဆောင်းသမားတစ်ယောက်ဆိုတော့ကာကတ်ကိုသာခေါ်နိုင်ခဲ့မယ်ဆိုတော့လီဗာပူးအသင်းရဲ့အပြောင်းအရွှေ့ကတော်တော်လေးကိုပြည့်စုံသွားပြီလို့ပြောလို့ရတယ်ဒါပေမဲ့သူတို့မှာဘိုခံစစ်နေရာအတွက်တော့နည်းနည်းလေးပြင်ဆင်ဖို့လိုအောင်မယ်လို့ထင်တယ်ဘိုခံစစ်မှာသူတို့ရဲ့အဓိကခံစစ်ဆောင်းသမားတွေကဗန်ဒိုက်ကအသက်30ကျော်လာပြီကိုနာတေးကတော့ဗန်ဒိုက်ရဲ့ပတ်နာကောင်းတစ်ယောက်အနေနဲ့တရားဒီလုံးမှာလည်းမနစ်ကအကောင်းဆုံးခြေစွမ်းပြထားတယ်သူတို့ရဲ့နေရာမှာကွမ်ဆာနဲ့ဂျိုကိုမတ်ပဲရှိတယ်နှစ်ယောက်စလုံးကဗန်ဒိုက်နဲ့ကိုနာတေးကိုစိန်ခေါ်နိုင်တဲ့အနေအထားမှာမရှိဘူးဂျိုကိုမတ်ကတော့အသက်အရွယ်ပိုင်းရရောအတွေ့အကြုံပိုင်းရရောလီဗာပူးအသင်းနဲ့အတူကာလာတစ်ခုတည်းကစားထားပြီးတော့အောင်မြင်မှုတွေလည်းယူထားတဲ့ကစားသမားဆိုပေမဲ့သူကပွဲထွက်ခွင့်ကိုအကန့်အသတ်နဲ့ကစားနေရတာကြောင့်သူစီကထိပ်တန်းဆင့်ခြေစွမ်းမျိုးတွေကိုမျှော်လင့်ဖို့ကခက်တယ်ကွမ်ဆာကကျတော့ငယ်သေးတယ်နှုတ်သေးတယ်အရည်သွေးရှိတာမှန်တယ်ဒါပေမဲ့ဒီခံစစ်ကိုလောလောလောက်အစားထိုးဖို့ဆိုရင်တော့ဒီတက်ပို့ပြီးတော့ဗန်ဒိုက်နဲ့တွဲဖက်ကောင်ကိုနာတီကိုစိန်ခေါ်နိုင်မဲ့ဘိုခံစစ်ကစားသမားတစ်ယောက်လောက်ထပ်ရမယ်ဆိုတော့လီဗာပူးအသင်းရဲ့ဒီအပြောင်းရွှေ့ကခုခေါ်ထားပြီးသားဖရင်ပေါင်ရဲ့မမာရာရှက်ဗလီရဲ့အပါဝင်သတင်းတွေထွက်နေတဲ့ဖလော်ရီယန်ဘတ်စ်တို့ကာကတ်တို့သာခေါ်နိုင်ခဲ့မယ်ဆိုတော့လီဗာပူးအသင်းရဲ့လက်ရှိအစုပွဲကလုံလောက်သွားပြီလို့ပြောလို့ရသလိုချန်ပီယံဆုကိုကာကွယ်ဖို့အတွက်နီးပြအာနယ်စလော့အနေနဲ့အသင့်ဖြစ်နေပြီလို့လည်းယူဆရတယ်ဒါပေမဲ့ဖလော်ရီယန်ဘတ်စ်ရောကာကတ်ရောကတရားဝင်သတင်းမထုတ်ပြန်ထားသေးဘူးဆိုတော့သူတို့ရဲ့အပြောင်းရွှေ့တွေကိုတော့ဆက်ပြီးတော့စောင့်ကြည့်သွားရမယ်ခုကျွန်တော်တင်ဆက်ပေးခဲ့တာကတော့လီဗာပူးအသင်းရဲ့ဒီဟာဒီအပြောင်းရွှေ့နဲ့ပတ်သက်တဲ့ကျွန်တော်ရဲ့အမြင်လေးပဲဖြစ်ပါတယ်ကျွန်တော်ရဲ့ commentary ပိုင်းဆို YouTube channel လေးကိုလည်း subscribe လုပ်ပေးကြပါဦးနောက်လာမယ့်ဗီဒီယိုတွေမှာပြန်ဆုံပါမယ်ကျေးဇူးတင်ပါတယ်